visa account เนี่ย or character เนี่ย เนี่ยออปโปซิตဖြစ်တယ်ဆိုရင်ဒါထပ်ထူကြရလို့ပြောလို့ရတယ်ဒါမှမဟုတ်ဆိုရင်ဒါออปโปซิตဖြစ်တယ်โอเคပါမင်္ဂလာပါရှင်ကျမနာမည်မဟန်နီပါဇက်ကားထဲမှာတော့ကျမတင်ကီဆိုတဲ့ဇက်ရုပ်ကနေတေးဥဆောင်มาတယ်ကိုကိုမချစ်တဲ့ အဲ့ဒါလေးဒီတော့နော်ကိုယ့်ဘက်ကအရန်အရန်ဟိုအသေးအသေးချစ်ပြီးတော့အရန်ဟိုမဖြစ်နိုင်တာတွေစိတ်ကူးရင်နေပေါ့အဲ့ဒီလိုမျိုးအဲပြောပြောလဲကာရိုက်တာလေးနဲ့ခက်ဆိုးဆိုးပေါ့လူတွေအရန်ကိုအမြင်ကတဲ့ကာရိုက်တာပုံစံမျိုးလေးနဲ့ပြီးပြီးပြင်းပြင်းတေးဥဆောင်လာပါတယ်ရှင်တကယ်ကိုယ့်ရဲ့ကာရိုက်တာကိုရဖို့ဆိုလို့ရှင် first day ထွားရမှာရှိရပါတော့เนาะကျေးဇူးများတင်ပါတယ်ဒီကျင်းစာတဲ့နဲ့တုတ်တာဇာကားလေးကဟိုခါတိုင်းလိုမျိုးဇက်ကယိုးယိုးအေးအေးလေးနဲ့သွားတာမဟုတ်တော့ကြမလို့အာကျေးဇူးကြည်ပါအဟုတုတ္တတွေရောရတတွေရောအများကြီးရမှာပါဒါကြောင့်မလို့ဟိုကြီးတဲ့အချိန်ကိုယ့်ရဲ့အချိန်တွေကိုပေါ့เนาะဟိုအလဟတ္တမဖြစ်စီရအောင်လို့အမှတ်ခံပါတယ်ကြီးစုပေးပါလို့လည်းဖိတ်ခေါ်ပါတယ် ကျမတို့ရဲ့အချိန်စာတဲ့နှစ်တုတ်တာရုပ်တံဇလန်တွေကိုမကြခင်မှာ channel ကရုပ်တံလိုက်မှာထုတ်လွှင့်ပြသတော့မှာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ကြော်ညာများထည့်သွင်းကြဖို့လည်းဖိတ်ခေါ်ချင်ပါတယ်။ကြော်ညာထည့်သွင်းခြင်းနဲ့ဆိုလို့ရှိရင်တော့ channel K ရဲ့ marketing department ဖုန်းနံပါတ် 392-0129-16-3368 ကိုဆက်သွယ်ဆုံးဇာနိုင်ပါတယ်ရှင်။